QF fan ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာအရှင်စင်ကင်နာဟောကြားတော်မူအပ်သောဘဝဖြန့်ကျောင်းတစည်းတစောင်းတရားတော်အပိုင်း61တရားတော်ကိုနားကြားမှာဖြစ်ပါတယ်ခင်ဗျာဘဝဖြန့်ကျောင်းတစည်းတစောင်းလို့ပြောခဲ့တယ်ပြောနေတယ်နောက်လည်းပြောပြီးအောင်ပါတချို့ကပြောကြတယ်ဒီဘဝဖြောင်းချောင်းတစည်းတစောင်းနေနားထောင်ပြီးတော့အာဖုံဖုံကငွေတုံးကအကြောင်းနေမှတ်မိတယ်ဆရာတော်ငွေတုံးကအကြောင်းနေမှတ်မိတယ်အေးမှတ်မိတယ်လို့ပြောတော့သူကအာရဝန္တာပြောမြောက်ပြောတာတော့မဟုတ်ပါဘူးအာရဝန္တာပြောတော့ကိုကပြောလိုက်ပြီဒါတော့ဆယ်တန်းရဲ့အရွယ်အောက်ပိုင်းကိုပဲပြောသေးတာအခုဆိုအပိုင်း61တောင်ရောက်ပြီဆယ်တန်းအထက်အတွေ့အကြုံတွေဆိုတော့ပြောမနေနဲ့တော့မြာကြီးပဲဘုံဘုံကဒီဘဝဖြောင်းချောင်းတစည်းတစောင်းလေးပြောလာတဲ့အခါကိုကိုတိုင်ဘဝဖြောင်းအများလဲဘဝဖြောင်းစီခြင်းလို့ဆိုတဲ့စိတ်ကအဓိကဒီအသေးစိတ်ကလေးတွေဘာလို့မှတ်မိတာတုံးဆိုရင်ဘုံဘုံမှာကလွယ်လွယ်ပြောရင်တော့မှတ်တဲ့ညာကောင်းတယ်လို့ပြောကြအဲအခုပြောမဲ့စကားနဲ့ပြောရင်တော့ဘုံဘုံကအရာတာခံတတ်တယ်မျက်စိဆိုရင်လည်းသူများမျက်စိကြည့်အရသာခံရတဲ့ပုပ်ပပုခံအရသာပုခံနားဆိုရင်လည်းနားအရသာသူများတဲ့ပုခံနှာခေါင်းဆိုလည်းနှာခေါင်းအရသာသူများတဲ့ပုခံရှာဆိုလည်းရှာပေါ့လေကိုယ်ဆိုလည်းကိုယ်ပေါ့စိတ်ဆိုလည်းစိတ်ဟိုမျက်စိအရသာခံနေဆိုလို့ဒီလိုမျိုးဟိုမဟုတ်တဲ့ယုတ်တွေဟုတ်တဲ့ယုတ်တွေဓမ္မတွေအာဓမ္မတွေမကောင်းတဲ့ဘက်ပုံနေပါတယ်အဲ့လိုမျိုးယူအရတာခန္ဓာမဟုတ်ဘဝကိုဖြောင်းနေတဲ့ပုံကိုဟာကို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 ယူပြီးပြောရင်ကြွားပြောတာတော့မဟုတ်ဘူးပေါ့လေမျက်စိကိုအရတာတဲ့အခါအရတာခံတဲ့အခါညံလေးနဲ့အရတာခံတာနားလေးပဲအသိဉာဏ်လေးနဲ့အရတာခံရတယ်ဒီလိုပဲပေါ့ဘုံဘဝမှာဘဝဖြောင်းအောင်နေခဲ့တဲ့အခါမှာကိုယ်နဲ့ပတ်သက်ပြီးကိုယ်ဖြောင်းအောင်ကြိုးစားပြီးနေလို့ရတချို့အရသာတွေကကိုယ်တူဦးနဲ့ပတ်သက်ပြီးကိုယ့်ကိုယ်ကြိတ်ပြီးအရသာရှိတာရှိတယ်တချို့အရသာတွေကြတော့အများနဲ့ဆိုင်ပြီးအရသာရှိတာရှိတယ်အများနဲ့ဆိုင်တဲ့အရသာမှာအရသာပြည်ပြီးဘဝခံရဖို့ကတော်တော်ကြိုးစားရတယ်မလိုဘူးအဲဒီလိုတွေပြောနေတော့နားရှုပ်နေပါဦးငယ်ကလေးကဒီအရာတာခံနေတယ်အခုလည်းပဲဒီအရာတာကိုခံတော့အထက်မြမာပြည်မန္တလေးစကိုင်းမုံရွာစသည့်အဖြစ်တရားပွဲရှိဖုံဖုံမန္တလေးသွားစကိုင်းခမဲတော်ကြီးအိမ်မှာပဲတည်ရင်သုံးအိုးအာယုဆုံးနေဆုံးညီလေးညီမတွေကမိယာချက်ကတ်ကြတော့မန္တလေးရကကမာတွေနဲ့လာကတ်ကြတာပြောလိုက်တယ်အဓိကတော့ညီတွေညီမတွေကိုဆုံးမပြောတော့ငါရှာမာလီဘယ်ဟင်းစားခြင်းနဲ့ဘယ်ဟင်းမစားခြင်းဘယ်ဟင်းကကောင်းတယ်ဘယ်ဟင်းကမကောင်းဘူးဘယ်ဟာလေးကတော့အရသာရှိလိုက်တာလို့ငါစားခြင်းနဲ့ဟင်းနင်တို့ချက်ကျွေးကြပါဒီဟာတွေကတော့ငါစားခြင်းနဲ့ဟင်းမဟုတ်ဘူးဒါမြင်ဘယ်ဟာကငါစားခြင်းနဲ့ဟင်းလေလို့မေးဖမုံတို့ညီကောင်မောင်နှမတွေကအဖေးအမေးပြီးတော့ဖမုံကအကူကြီးဖမုံအောင်မှာညီကောင်မောင်နှမ9ယောက်ပေါင်း10ယောက်ရှိတယ်အဲ့တော့10ယောက်မိသားစုရှိနေတာဖမုံကတော့ရဟန်းတန်ခါဖြစ်နေတော့သူတို့9ယောက်အိမ်အောင်ကြဒီမိသားစုအရာသာညီညွတ်တဲ့အရာသာလောက်ကောင်းတဲ့အရာသာမရှိဘူးလို့အဲ့လိုပြောမိတယ်ဖမုံရှာမှာတော့ဒါအရသာအရှိဆုံးပဲ။ဒါတော့ညီကောင်မောင်နှမတွေနဲ့တွေ့တဲ့အချိန်မှာပြောတာ။ငွေတော့ကနေခဲ့ကြတာညီကောင်မောင်နှမတွေ။အလုံးကတော့တယောက်ထဲမွေးတဲ့သားတယောက်ထဲမွေးတဲ့သမီးဆိုတာလည်းရှိပါတယ်။အလုံးရှာကြ။နှစ်ယောက်သုံးယောက်လေးယောက်ဒီခေတ္တကတော့နှစ်ယောက်သုံးယောက်တွေရှိကြတာများ။ဘလို့ညီကောင်မောင်နှမတွေချစ်တယ်ပြောပြော
တယောက်နဲ့တယောက်တော့မတူနိုင်မတူနိုင်သူအာတန်ရသူအာတန်ရဆိုးတဲ့သူကလည်းဆိုးမှာပဲကောင်းတဲ့သူကလည်းကောင်းမှာပဲလို့ကွဲပြားရုံနဲ့မကောင်းတမိသားစုလုံးကောင်းအောင်တော့သူကောင်းပုံကတစ်မျိုးကိုကောင်းပုံကတစ်မျိုးသူကောင်းတာနဲ့ကိုကောင်းတာနဲ့တူမှာမဟုတ်ဘလို့မှတူမှာမဟုတ်အဲ့တော့ငေကလေးကဒီအရသာလေးကိုခံယူခြင်းနဲ့ဟိုတနေ့ကတကုံတက်မှာတရားပွဲပင်လို့တော့ဟောတယ်မနေ့ကလည်းပင်တယ်တမန်မနေ့ကလည်းပင်ဆယ်တန်းចောင်းသားរីဒီပဲဟောပြရဖမုံကအရင်နှစ်တွေအရင်နှစ်တွေက top 10ရရင်ဆုချမယ် 1 2 10ဝင်ဆုချမယ်ပြောခဲ့အရင်တစ်ခါတော့က3ရောက်ဝင်လို့3 3 3 3 3ဆုချဒီတစ်ပတ်ကြာတော့1 2 10 6ရောက်တော့ဝင်ပထမလဲရတယ်ဒုတိယလဲရတယ်တတိယလဲရအဲတရားပွဲမဟောခင်အဲ့ဒီသားတွေသမီးတွေကဆရာကြီးတွေနဲ့လာကြတော့ចောင်းဆရာကြီးတွေနဲ့ကြတော့နေတာအချင်းလေးနဲ့ရတာနဲ့ကဲဒါတွေသမီးတွေတယောက်မိခွန်းတစ်ခုစီမေးချင်တာဖမုံဖြေးပေးမယ်လို့ပြောတယ်သမီးပထမရတဲ့သမီးကမေးတာဆရာတော်ဗျာတဲ့ဘဝမှာဘယ်ဟာတန်ဖိုးအကြီးဆုံးလဲဘဝမှာဘယ်ဟာအရေးအကြီးဆုံးလဲမေးတာမေးတော့ဖမုံကသမီးဟာဘဝမှာဘာအရေးကြီးဆုံးမှာလို့ဖြေသင့်တာဖြေဖို့ရဟိုကလည်းကိုလည်းပြင်တဲ့အချိန်မှာဟိုကစောင့်နေကြတယ်ကျောင်းဆရာကြီးတွေရောဆရာမကြီးတွေရောကလေးတွေရောစောင့်နေအခုလည်းပဲတွေ့ကြည့်ဘဝမှာဘာအရေးကြီးဆုံးလဲလို့ကလေးသူငယ်တယောက်ကများမေးတန်းတူကများမေးလူကြီးတယောက်ကများမေးကိုဘာဖြေမလဲဘလို့ဖြေမလဲကိုအဖြေကိုကိုထုတ်တာအရနဲ့ဖုံကဖြေလိုက်တယ်သမီးဘဝမှာဘာအရေးကြီးဆုံးလဲဆိုရင်ဒါအရေးကြီးဆုံးမှာလို့ဖုံမဖြေနိုင် definitely အတိအကျဒါပဲလို့မဖြေနိုင်ဒါရီသမီးတွေအရွယ်က10တန်းဆိုတာတော့မဖြေရသေးဘူးခုဖြေပြီတနင်္ဂနွေလုံး1 2 10 30အတွင်းဝင်နေပြီ10တန်းမဖြေခင်တုန်းကအရေးကြီးတာ ਨੇ 10တန်းဖြေပြီးအရေးကြီးတာ ਨੇ ဘယ်တူမှာလုံးအားကျောင်းသူကျောင်းသားအရွယ်မှာပညာရေးအရေးကြီးတယ်လို့ဖြေပေးမယ်အသက်80ကျော်နေတဲ့သူကြီးကိုပညာရေးအရေးကြီးတယ်လို့သွားပြောလို့ဖေးရမှာလုံးဖမုံပြောလိုက်ပါတယ်သမီးမေကွန်ကိုဖြေခြင်း ਨੇအတိအကျအနေနဲ့ဒါပဲလို့ဖြေတာတဲ့ဘဝမှာဘာအရေးကြီးဆုံးလဲဆိုရင်အချိန်နေဖို့မူတည်တယ်ပတ်ဝန်းကျင်ဖို့မူတည်တယ်အချိန်ခါဖို့မူတည်တယ်တယောက်နဲ့တယောက်ယောက်ျားမိန်းမဆိုတာပေါ်လဲမူတည်တယ်အဲကြောင့်မို့ तू အရေးကြီးတာဟာကိုယ်အရေးမကြီးဘူးလို့ထင်ရတယ်ကိုယ်အရေးကြီးတာဟာ तू အရေးမကြီးဘူးလို့ထင်ရတယောက်စီတယောက်စီမှာအရေးကြီးတာချင်းကမတူနိုင်ဘူးဒါလေးဖြေပေးလိုက်ဖြေးပြီးပြီးတော့မှအဲ့ဒီနေ့နောက်ညပဲဖမုံခံနေဦးမိသားစုတွေလာကြတော့ကြမောင်နှမ၄ယောက်အဓိကပေါ့လေခင်မုံယောက်ျားတွေလာကြတော့သူတို့သားသမီးတွေရောအများကြီးပါလာတယ်အဲ့ဒီမှာအဲ့ဒီပထမရတဲ့သမီးလေးတနင်္ဂနွေလုံးပထမရတဲ့သမီးလေးရဲ့မိကုံကိုမေးလိုက်တယ်ဒါတွေသမီးတွေပါလာတော့ဒါတို့သမီးတို့ဘဝမှာဘာအရေးကြီးဆုံးလဲအာပညာရေရောတရားရောကုသိုလ်ရောဓမ္မရောစိတ်ကောင်းအကုန်ဖြည့်ကြတာပေါ့လေဒါမှမဟုတ်ဘုံဘုံတို့ဖြည့်ပြလိုက်တယ်ဒီမေးခွန်းတစ်ခုမေးကိုကမေးမေးခံရကိုကသူများကိုမေးတဲ့အချိန်မှာဘုံဘုံငယ်တုန်းကအကြောင်းတွေပဲသွားတတိယအခုဒီမှာလည်းပဲကိုညီကိုမောင်နှမတွေရှိကြတာပဲဘယ်လောက်ပဲပတ်ဆံရှိပါစေမိသားစုဟာအရေးအကြီးဆုံးကမိသားစုစိတ်ဓာတ်ဟုတ်လားပတ်စံနေဘလောက်ရွှေပုံမတက်ထိုင်ရပါသေးတယောက်နဲ့တယောက်မိသားစုထဲမှာမိသားစုစိတ်ဓာတ်မရှိဘယ်လိုခံစားရမလဲဘယ်မလဲတိုးတက်တာဘယ်မလဲကြီးွားတာဘယ်မလဲချမ်းသာ
အတိတ်ကံပေးလို့ဗုဒ္ဓဘာသာအလိုရရွှေဘုံငွေဘုံကြီးတွေပေါအောင်တော့မိသားစုဒီအတွက်အရေးကြီးဆုံးကမိသားစုစိတ်ဓာတ်ရွှေလားငွေလားပညာလားယာတုလားမိသားစုတွေမှာယာတုဘာမှဆိုင်ရွှေငွေလည်းဘာမှဆိုင်ပညာကြီးလည်းဘာမှမဆိုင်မိသားစုတွေမှာယာတုကြီးတဲ့လူကကြီးမှာလေသူ့သူအပြင်မှာကြီးလေပစံပေါ်တဲ့လူကပေါ်မှာသူ့ကသူပေါ်လေပညာတတ်တဲ့လူကတတ်မှာသူ့ကသူတတ်လေမိသားစုတွေမှာယာတုကြီးတဲ့သူကယာတုမကြီးတဲ့သူကိုတမျိုးအပြင်မှာယာရုကြည့်တဲ့အတိုင်းအိမ်မှာကြတော့လေသူ့ကိုယာရုကြည့်သလိုဆက်ဆံစေခြင်းဖေမိသားစုနဲ့ပြည်လည်မှာလို့ဘလောက်ပဲသူပြည်ချံတတ်တာအိမ်မှာမိသားစုကမိသားစုပဲသူကပြည်ညာတတ်ပြီးဆရာကြီးလုံနေဘသူနဲ့ပြည်လည်မှာလို့သူကချမ်းသာပြီးတော့မိသားစုအချင်းချင်းကိုမိသားစုတိတ်ပြစိတ်တက်ပြောင်းနေဘယ်မှာအဆင်ပြေအဲ့ဒါစဉ်းစားကြည့်ပေါ့ဘဝမှာဘယ်ဟာအရေးကြီးဆုံးလဲအရာတို့အရာကအလုတ်ထဲမှာတော့ယာတုကအရေးကြီးဆုံးပြောရင်ပြောလို့ရမှာပေါ့လွယ်လွယ်ပြန်ပြန်ပြောရင်တော့ပညာကအရေးကြီးတယ်လို့ပြောရင်ပြောလို့ရမှာပေါ့သင်ကြားရေးပညာစီဝါရေးနယ်ပယ်မှာတော့ငွေကအရေးကြီးဆုံးလို့ပြောရင်ရရင်ရမှာဖုံးဖုံးပြောချင်တာကတော့ငွေကလေးကမျောလင့်ထားတာမိသားစုစိတ်ဓာတ်အဲ့ဒီအရာသာရှိသုံးမယ်အခုလည်းပဲဒီအရာသာခံနေငယ်တုန်းကလည်းညီကိုမောင်နှမတွေနဲ့ဒါပဲပြောတယ်ဒိုးစားတဲ့ထမင်းဘိုက်ဘလိုဝင်လို့ဝင်သွားမလို့ရှာဖို့လို့ဖြတ်သွားမှမသိချိုတင်ဆက်ငံခါဖန်ဒါတော့အရသာမခတ်တော့ညီကိုမောင်နှမအချင်းချင်းတဲ့နေအရသာရှိလိုက်တာမိသားစုအမေဖေတဲ့နေရင်မိဘနဲ့သားသမီးအိုးရွှေရွှေလန်းလန်းရှိအရသာရှိတယ်ဒါမဲ့ခတ်တာကငွေကိုအရသာအရှိဆုံးထင်တဲ့သူတွေဟာຢາດູກໍອຍາດາອະຊີຊົງໂລຖິນແດດູດີຫາປິညာຕင်ຈາຍີປິညာກໍເບອຍາດາອະຊີຊົງສໍແດຖິນແດດູດີຫາດາດີນອກເບໄລບີມິຕາຊຸສိတ်ແດປ່ຽງລະຈາດີມິຕາຊຸຜິດບີມິຕາຊຸສိတ်ແດປ່ຽງຫຍັງເບມິຕາຊຸມາອຍາດາບໍ່ຊິເບມິຕາຊຸມາອຍາດາບໍ່ຊິພົມມຸນໂບວາມາບໍວາພ່ຽງພ່ຽງລະແດສະດາງເງກະດີອະດີອຈອງອະຄູບິໂອໄລໂອຍີກໍມອນມາດີອະຄູລູຊ້ອງນ້ວຍຊໍမလာခြင်းပိတ်ဆိုင်ချင်းအောင်ထောင်းရှစ်ယောက်တော့အိမ်လို့ရတယ်ဟာအဲ့ဒါရအလုံးပိတ်ပြီးစောင့်ချုံစရာတော့မလိုညီကမောင်နှမတွေခုနှစ်ယောက်ရှစ်ယောက်တော့ဝင်အိတ်မောင်နှမယောက်ျားလေးမိန်းကလေးအကုန်လုံးလုံးထွေးအိတ်တာနန်းစောဤဒီပေါက်ပါညာပေါ့အဲ့လိုအိတ်ခရတဲ့အရာသာကိုရမီသားစုစိတ်တက်ဆောင်အောင်ချုံစရာမလို့ဒီချင်းအောင်ကြီးနဲ့တင်လုံလွေးထမင်းတဝိုင်းနဲ့စားခဲ့ရတာမိသားစုစိတ်ဓာတ်ဟင်းကောင်းတာမကောင်းတာကိုကောင်းနေမရှိတော့ဆင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်စေမိသားစုစိတ်ဓာတ်ရှိဖို့အရေးကြီးတယ်ဖုံမှုရှာပေါ်မှာအရသာအရှိဆုံးကတော့မိသားစုစိတ်ဓာတ်တနည်းပြောရင် unity ပေါ့လေโอ้บวมากูบ่าวอยากคันนี่ล่ะดิกูอยากคันในแท้มาเบี่ยก็อยากอาศีสงเลยบวมาเบี่ยหาอี้จีสงเลยลูกตูเมียมีดากูผีနိုင်ยะกูกูเลยกูเมีบีกว่ากูผีနိုင်ยะตูเมียกูเลยกูเมีနိုင်ยะดาแลงเหงงอ่ะอาจารย์กูอธิกถาပြောหลูไปแม้คนเนี่ยวนตาไล่ดากนิ16แยซะတော့15ရက်14ရက်မနေ့တ мян မနေ့တ мян မနေ့အရင်နေ့မိသားစုစိတ်ဓာတ်တည်အနားမှာတော့ပြောလိုက်သေးတယ်ဒါတို့နိုင်ငံရဲ့ family day ပဲနောက်တစ်ချိန်ချိန်မှာမိသားစုနေ့များတို့နိုင်ငံမှာတက်မှန်မြန်မာနိုင်ငံရဲ့မိသားစုနေ့များတက်မှန်အဲ့ဒီ73ရက်တလ2012ခုနှစ်ကိုတော့တင်သွင်းခွင့်ရရင်တို့ကဒီနေ့ကိုတင်သွင်းချင်တာတအားရတာရှိတာပျော်ကြတာလူတွေပျော်ကြမိသားစုစိတ်ဓာတ်ပဲညွန့်ကူမောင်နှမအချင်းချင်းတယောက်နဲ့တယောက်မတူနိုင်ကောင်းတဲ့သူချင်းလည်းမတူနိုင် तू ကအရှိသွားကိုကအနောက်သွား तू ကယက်နေယက်နေမှာမိသားစုဆိုတာအလူပဲနောက်ဆုံးကုန်ကုန်ပြောမယ်နေကြရတာကလေးတို့ကိုပကံကနေကဟင်းညီရီညီမတွေကလူစား
ဖတ်ဆိုကိုဟာနှမျောလို့စိတ်ဆုံးရင်ဆိုးမှာပေါ့ဖဲမှာကြာရှည်ရှိမှာတော့ဒါကြီးရပြီးကြတော့ချက်ကြတာမိသားစုစိတ်သက်သာတကယ်ရှိဟင်းလူစားလဲဘာမှဖြစ်ဘူးကြည်နဲ့နေတာမကြည်နဲ့လို့ထားထိုးကြလဲခဏပဲမိသားစုတို့ထိုးကြတာပြီးကြတော့လဲပြည်လေတာအဓိကမိသားစုစိတ်သက်အိမ်နိုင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 ်မိသားစုစိတ်သက်ရှိစေတယ်ရွှေရှိလို့စိတ်ချမ်းသာတာမဟုတ်ငွေရှိလို့စိတ်ချမ်းသာတာမဟုတ်ရာထူးကြီးလို့စိတ်ချမ်းသာတာမဟုတ်မိသားစုစိတ်သက်အရေးကြီးတာအခုပြောရင်ပြောရင်လည်းဖုံဖုံငယ်တုန်းကအရသာတွေပြန်ရနေတယ်ဖုံဖုံကဒီမှာမိသားစုစိတ်သက်အကြောင်းပြောလို့ငယ်တုန်းကမိသားစုတွေနဲ့ညီကိုမောင်နှမတွေအချင်းလုံးထွေးသက်ပုတ်ပြီးပြောနေရအိုးတဖတ်တွေချင်းခတ်တဝိုင်းပြည့်တယ်ဘေးလူခေါ်စရာမလိုပြောနေရအဖေလည်းဆူကျင်တဲ့အချိန်ဆူမှာပေါ့တားလည်းစိတ်ကောက်ချင်တဲ့အချိန်ကောက်ကြမှာပေါ့မောင်နှမချင်းလည်းမတည့်တဲ့အချိန်မတည့်ကြမှာဒါပေမဲ့တဲ့သွားထဲဝင်းဝိုင်းမှာအတူတဲ့စားကြပြီစားချိန်ဆိုရင်အကုန်လုံးတဲ့ဟေးအလုံးလုံးကြမယ်ဟေးဆိုတဲ့အိမ်လုံးအလုံးလုံးတန်ရှင်းလုံးရင်လည်းတဲ့ဘလောက်အရသာရှိလို့မိသားစုစိတ်တက်ဒါပေမဲ့ဖုံဖုံတို့ငယ်တုန်းကကိုယ့်အိမ်ကသာမိသားစုစိတ်တက်ရှိတာဟိုဘက်အိမ်ကမောင်နှမတွေကြတော့တတ်လိုက်တာမခေါ်နိုင်မပြောနိုင်ဟိုနားလေးကအိမ်ကြတော့ရွာထဲမှာအဲ့လိုမိသားစုစိတ်တက်မရှိတဲ့လူတွေတပုံကြီးကဘာကြီးကိုရွာလို့တွေ့နိုင်ငံတိုင်းနိုင်ငံတိုင်းကကိုယ့်မိသားစုနဲ့ကိုယ့်မိသားစုမိသားစုစိတ်ဓာတ်အရေးကြီးတာဆိုးတဲ့လူလည်းဆိုးမယ်ကောင်းတဲ့လူလည်းကောင်းတယ်ဒါဆိုးတာကောင်းတာပြောတာပါတကယ်တမ်းကျတော့ဖုံဖုံတို့လိုနိုင်ငံမျိုးဖုံဖုံတို့လိုမိသားစုမျိုးကြတော့ဆိုးတဲ့လူအလွန်ရှားပါတယ်ရှီအောင်တော့အလွန်ရှားတယ်ဒါပေမဲ့လို့သူ့သွားတဲ့လမ်းနဲ့ကိုယ်သွားတဲ့လမ်းနဲ့မတူဖုံဖုံညီတွေကသပင်ရှင်နဲ့ဘောင်းမီဖင်ညက်ဝှချင်းနဲ့ဖုံဖုံကတော့စတစ်ကော်လန်နဲ့ကချင်းလုံကြီးအဖြူလေးနဲ့ဒါမှမဟုတ်ရောလုံကြီးလေးနဲ့တိုက်ပွဲအင်ကြီးလေးနဲ့နေချင်းနဲ့တူမမတူပဲလေပိုလန်တပင်သွားဟောညီကိုနှစ်ယောက်ထွက်တူမမတူဒါတည်းအပြစ်မှမဟုတ်တာသူ့အယူဝါဒသူ့စိတ်ဓာတ်နဲ့သူတမျိုးတွေးမှာပဲသူ့အယူဝါဒသူ့စိတ်ဓာတ်နဲ့သူတမျိုးတွေးမှာပဲအရေးကြီးတာကမိသားစုဆိုတာအရင်သိဖို့အရေးကြီးတာတို့တွေဟာမိသားစုတွေပါလားတို့တွေဟာမိသားစုတွေမှာမိသားစုစိတ်ဓာတ်မရှိဘလောက်ချမ်းသာချမ်းသာအရသာမရှိဘလောက်ကြီးပွားကြီးပွားအရသာမရှိအိုးကိုအိမ်ကိုစီးပွားရေးကြီးပွားရေးလူမှုရေးပညာရေးကျန်းမာရေးတွေကောင်းအောင်ကြွေးကြော်ပြီးတော့ကြိုးစားကြတာကိုဝန်တာပါတယ်အားလဲပေးပါတယ်ဒါမဲ့အဲ့ဒီအားလုံးအရေးအရာတွေကြီးပွားတုတ်တဲ့အောင်မြင်တဲ့အခါမှာစိတ်ချမ်းသာဖို့ဆိုတာဒီမိသားစုစိတ်ဓာတ်ပဲရေးကြည့်တယ်ဖုံဖုံတော့ကိုဘဝမှာအဲ့ဒီမိသားစုစိတ်ဓာတ်ရှိလို့အခုယဟန်ကဘဝဖြစ်တဲ့အထီကိုပဲအကုန်လုံးပေါ်မှာမိသားစုစိတ်နဲ့မှုရေးပြီးတော့ဟောတယ်ပြောတယ်ဆုံးမတယ်ပါပဲအဲ့တော့ငယ်တုန်းကမိသားစုစိတ်ဓာတ်ရှိတဲ့အရသာလေးကိုပြန်တတိယပြီးတော့ဖမုံအများတကာနဲ့ဆက်ဆံရင်မိသားစုလိုပဲဆက်ဆံတယ်ပြောစရာရှိပြောမှာဩစရာရှိဩမှာစူစရာရှိစူမှာပေးစရာရှိပေးမှာကြွေးစရာရှိကြွေးမှာဒါအတပိုင်းပဲအတွင်းဓက်ခံကတော့မိသားစုစိတ်ဓာတ်ရှိဖို့အရေးကြီးတယ်မေတ္တာထားစရာထားလိုက်ပေါ့ကရုဏာထားစရာကရုဏာထားလိုက်ပေါ့မုဒိတာထားစရာမုဒိတာထားလိုက်ပေါ့ဥပေက္ခပြုသင်လည်းပြုလိုက်ပေါ့မိသားစုစိတ်ဓာတ်အရေးကြီးတယ်အဲ့ဒီမိသားစုစိတ်ဓာတ်ရှိလို့ဖုံဖုံမှာဘဝဖြောင်းဖြောင်းလာတယ်လို့ကိုကိုကိုခံယူမိတယ်ဒါကြောင့်မို့ကိုနိုင်ငံကြီးမှာလည်းမိသားစုစိတ်ဓာတ်တွေမွေးပြီးတော့ကိုအိမ်မှာလည်းမိသားစုစိတ်ဓာတ်တွေမွေးပြီးတော့မိမိအကျိုးအများအကျိုးအောင်မြင်အောင်ဆောင်ရွက်ဘဝနှမ်းချောင်းဖြောင်းတဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း